အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ PSG အသင်းကတော့ Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကိုနီးပြအသစ်ခန့်လိုက်ပါပြီ။2022ခုနှစ်ဇွန်ထိစာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်။ Tottenham မှာ 8.5 သန်းထိတစ်နှစ်ကိုရရှိနေတဲ့သူကPSG မှာတော့ပေါင် 9.4 သန်းသာရရှိမှာပါ။ဒါပေမဲ့ PSG နဲ့သူ့ရဲ့စာချုပ်အရ2022ကုန်ဆုံးချိန်မှာနောက်ထပ်တစ်နှစ်ထပ်တိုးလို့ရမယ့်သဘောတူညီမှုကိုလည်းထည့်သွင်းထားတယ်။သူ့အနေနဲ့2001ကနေ2003ခုနှစ်ထိ Paris မှာကစားမှုတဲ့သူ့ရဲ့ကလပ်ဟောင်းမှာပြန်လည်နီးပြခွင့်ရရှိတာလည်းဖြစ်ပါတယ်။ Tottenham Hotspur အသင်းကလည်းသူတို့ရဲ့တောင်မကစားမှာဆွန်ယောင်မင်ကဟိုတနေ့ကကစားခဲ့တဲ့ပွဲမှာဂိုးသွင်းနိုင်လို့သူကစပါးမှာသွင်းဂိုး100ပြေးသွားခဲ့ပါတယ်။ Leeds နဲ့ပွဲမှာသွင်းတဲ့သွင်းဂိုးကသူ့အတွက်ပွဲပေါင်း253ပွဲမှာရရှိခဲ့တာဖြစ်ပြီးတော့သွင်းဂိုး100ပြေးခဲ့တာပါ။ Tottenham အသင်းသမိုင်းရှောက်မှာတော့18ရောက်မြောက်သွင်းဂိုး100ပြေးတဲ့ကစားမလည်းဖြစ်ပါတယ်။အဲ့ဒီပွဲမှာပဲ Spurs ရဲ့တိုက်စစ်မှု Harry Kane ကလည်းတကူသွင်းခဲ့လို့သူကိုယ်တိုင်ကဆုံးကိုတကူဖန်တီးပေးတယ်။ဒါဟာ Harry Kane အတွက်တော့ဆုံးတယောက်တည်းကိုပဲဒီယာဒီမှာ9ဂိုးထိဖန်တီးပေးခဲ့တာပါ။ Harry Kane နဲ့ဆုံးရဲ့အတွဲကဒီနေ့ရာသီမှာတယောက်နဲ့တယောက်ဂိုးရဖို့ဖန်တီးမှုက73ကြိမ်ထိရှိခဲ့ပြီးတော့ဒါဟာအရင်ကအာလန်ရှီယာနဲ့ခရစ်စတန်တင်ထားတဲ့ပရီးမီးယားလိရဲ့အများဆုံးစံချိန်နဲ့တူညီသွားခဲ့တာပါ။ Tottenham ရဲ့နီးပြဂျိုဆေမွန်ညိုကတော့သူတို့ရဲ့နိုင်ပွဲအတွက်ကျေနပ်နေပေမဲ့သူ့ကစားသမားတွေရဲ့အပြုအမူကိုဒေါသထွက်နေတယ်။အဓိကအားတာကဟိုတနေ့ကပါရဲ့ကစားသမားတွေဖြစ်ကြတဲ့လူဆဲဆိုရဲ့ Eric Lamela နဲ့ Reggie Long တို့၃ယောက်ကပါတီပွဲအတူတက်ခဲ့တဲ့အတွက်ကြောင့်ဗြိတိန်နိုင်ငံရဲ့ကိုဗစ်စီမီစီကန်တွေကိုဖောက်ဖျက်ခဲ့တဲ့အတွက်စပါအသင်းကတော်တော်ကိုစိတ်ပြတ်နေလို့မော်ရီညိုကလည်းသူ့ကစားသမား၃ယောက်ရဲ့လုပ်ရက်ကိုလုံးဝကိုနားမလည်နိုင်ဘူးလို့ဆိုခဲ့ပါတယ်။တခါဖူဟန်နဲ့ဘန်လီတို့ကံမဲ့ဒီတနင်္ဂနွေနေ့ကစူပါဆန်ဒီပွဲကတော့ပွဲရွှေ့သွားခဲ့ပြီဖြစ်ပါတယ်။အဓိကဖူဟန်မှာကိုဗစ်ပြဿနာတွေတောက်လျှောက်ဆိုးဝါးနေတဲ့အချိန်သူတို့ရဲ့တိုက်စစ်မှုအလက်ဆန်နာမီထရိုဗစ်ကလည်းကိုဗစ်စီကန်တစ်ခုကိုထပ်မံဖောက်ဖျက်ခဲ့တယ်ဆိုတဲ့ report တစ်ခုပေါ်လာတယ်။ဒါပေမဲ့အခုနောက်ဆုံးမှာတော့ပရီးမီးယားလိကိုဖူဟန်ကပွဲရွှေ့ပေးဖို့တောင်းဆိုခဲ့မှုကြောင့်ဘန်လီနဲ့ကံမဲ့ပရီးမီးယားလိပွဲစဉ်ဟာထပ်မံရွှေ့သွားမှာဖြစ်လို့ဖူဟန်အနေနဲ့နှစ်ပွဲစတိုက်ပွဲရွှေ့မှာလည်းဖြစ်ပါတယ်။ Manchester United ကသဘောတူညီမှုရထားတဲ့အတ္တလန်တာရဲ့လူငယ်ကစားမအာမတ်ဒီယာလိုကိုသူ့ရဲ့ကလပ်ကနွေရာသီမှပဲထွက်ခွာခွင့်ပေးဖို့ United ကိုတောင်းဆိုထားတယ်။အတ္တလန်တာအသင်းကရာသီကုန်ထိလူငယ်ကစားမကိုအသင်းမှာဆက်ရှိဖို့တောင်းဆိုမှုပြုထားပေမဲ့ Manchester United ကတော့သူ့ကိုခေါ်ယူဖို့ပဲလုပ်နေတယ်။18နှစ်အရွယ်သားရှိတဲ့ IB ကစားမတွေက United အသင်းကနေဒီခြေစွမ်းပြတဲ့ပုံမှာမူတည်ပြီးပေါင်38တန်းလောက်ထိပေးရဖို့ရှိတယ်။ Manchester United ကအီတလီ passport ရသွားတဲ့ဖြစ်တဲ့အဲ့ကစားမလေးကိုလုခင်းဝက်ပါမင်းရှောက်ပေးပြီးတာနဲ့ Old Trafford ကိုခေါ်ယူတော့မှာဖြစ်ပေမဲ့ Atlanta အသင်းကတော့သူတို့ကစားမကိုရာသီကုန်ထိဆက်ထားဖို့ United ကိုတောင်းဆိုထားတာလည်းဖြစ်ပါတယ်။တခါ Manchester United အသင်းကဒီနေ့ရာသီတွင်းမှာခြေစွမ်းပြကစားနေတယ်။ရလက်တီလည်းတောက်လျှောက်ကောင်းပြီးတော့ဇယားထိတ်ကလီဗာပူးနဲ့ရမတ်တူနဲ့ pressure ပေးနေပြီ။ဇက်တိုက်နိုင်ပွဲတွေနဲ့အကောင်းဆုံးခြေစွမ်းပြနေတဲ့အိုလီဂနာဆိုရှာရဲ့အသင်းကိုရင်တော့ကလီဗာပူးရဲ့ကစားမဟောင်းလည်းဖြစ်တဲ့ United မှာလည်းကစားခဲ့မှုတဲ့ Michael Owen ကတော့ဆိုရှာရဲ့အသင်းက Bruno Fernandes နဲ့ရှိနေသည့်တိုင်အောင် Premier League Champions ဆုရဖို့လုံးဝမဖြစ်နိုင်သေးဘူးလို့ဆိုလိုက်ပါတယ်။သူတို့အနေထားရ Fernandes ကအကောင်းဆုံးခြေစွမ်းပြနေတယ်။ဆိုရှာရဲ့အသင်းကလည်းခြေစွမ်းတည်ငြိမ်ပြီးတော့ရလက်တီကောင်းနေပေမဲ့သူတို့ဟာ Manchester City, Liverpool တို့လို level အဆင့်တန်းမျိုးမရှိသေးတာကြောင့်ဒီနေ့ရာသီမှာ Title Challenge တော့လုံနိုင်ပေမဲ့Champion Supply ရဖို့ကလီဗာပူးနဲ့ City ပဲဖြစ်လိမ့်မယ်ဆိုပြီးတော့ Michael Owen ကဆိုခဲ့တာပါ။တခါ Manchester United ရဲ့လူငယ်နောက်ခံလူဖူဆိုမန်ဆက်ကတော့ကလပ်တင်းကကမ်းလှမ်းလာတဲ့စာချုပ်သစ်ကိုညှင်းဆန်ပယ်ချခဲ့ပေမဲ့သူ့အနေနဲ့ Old Trafford မှာဆက်နေခြင်းလို့ဆိုလိုက်ပါတယ်။ဒါပေမဲ့သူ့အနေနဲ့ပုံမှန်ကစားကွင်းရဖို့အာမခံချက်တစ်စုံတရာရရှိဖို့လိုအပ်ကြောင်းနဲ့ဒါမှသာသူဟာ United နဲ့စာချုပ်သစ်ချုပ်ဆိုဖို့အဆင်ပြေမယ်လို့ဆိုခဲ့တာပါ။တခါ Chelsea သင်းရဲ့နီးပြ Frank Lampard ကတော့သူ့အနေနဲ့ဘလို့ပဲ pressure တွေဖြစ်နေပါစေကလပ်တင်းကနေထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ကျွန်တော်ဟာဒီလို PR တွေကိုသဘောကျလို့နီးပြယာဒူးကိုလက်ခံခဲ့တာဖြစ်လို့ယာဒူးကနေနှုတ်ထွက်သွားဖို့အစီအစဉ်မရှိကြောင်းနဲ့နောက်ပိုင်းမှာလည်းကလပ်တင်းကနေဆွန့်ခွာသွားဖို့အစီအစဉ်လုံးဝမရှိဘူးလို့လမ်ဘတ်ကဆိုခဲ့တာပါချိန်ထဲမှာပဲ Chelsea ရဲ့တိုက်စစ်မှုကြီး Olivier Giroud ကတော့သူ့အနေနဲ့လန်ဒန်မှာပျော်ရွှင်ကြောင်းနဲ့ Frank Lampard ရဲ့အသင်းမှာပါဝင်ကစားခွင့်ရတဲ့အတွက်ကျေနပ်မှုရှိတယ်လို့ဆိုပါတယ် Giroud ကတော့ Chelsea အသင်းမှာပါဝင်ကစားခွင့်ရတဲ့အတိုင်းမှာခြေစွမ်းပြဂိုးသွင်းနေသူဖြစ်ပေမဲ့ကလပ်တင်းကသူ့ကိုထွက်ခွာခွင့်ပေးပွဲရှိတယ်ပါညာသတင်းတွေထွက်နေတာပါဂျရူးကိုတိုင်ကတော့အသင်းမှာဆက်နေခြင်းနဲ့တကယ်လို့များ Chelsea အသင်းအနေနဲ့သူ့ကိုစာချုပ်သစ်ကမ်းလှမ်းရင်သူဟာပျော်ရွှင်စာနဲ့လက်မှတ်ထိုးသွားမယ်လို့ဆိုထားပြီးတော့သူ့ရဲ့အပြောင်းရွှေ့တွေအားလုံးကိုညှင်းဆန်ပယ်ချလိုက်ပါတယ်လမ်ဘတ်အနေနဲ့လက်ရှိမှာတော့ကလပ်အသင်းမှာဖိအားတွေများပြီးတော့ဂိုးပေါက်ပြောက်နေတဲ့တိုက်စစ်မှုတီမိုဗာနာကိုအသင်းပေါ်တွေအနေနဲ့ကူညီဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်တီမိုဗာနာကတော့ Chelsea မှာ
ကိုးပေါက်တောက်လျှောက်ပျောက်ဆုံးနေပြီးတော့ပုံမှန်ကစားခွင့်ကိုလမ်းပတ်ကိုယ်တိုင်ကသူ့ကိုအနာပေးဖို့ထိစဉ်းစားထားတဲ့အတွက်ကြောင့်တီမိုဗာနာကိုကိုးပေါက်ပြန်တွေးဖို့အတွက်အသင်းသားတွေကူညီဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်။တခါချယ်ဆီအသင်းကတော့အခုလက်ရှိမှာဂျာမန်ကလပ်မူချန်ကလပ်ရဲ့နောက်ခံလူဂင်ဒါကိုခေါ်ချင်တယ်ဒီဂင်ဒါကဥရောပထိပ်တန်းကလပ်တွေတော်တော်များများလိုချင်တဲ့သူပါဂျာမနီမှာလည်းတကယ် quality အရေးချင်းရှိတဲ့ဆန္ဒဘက်တစ်ယောက်ဖြစ်ပြီးတော့မူချန်ကလပ်နဲ့သူ့ရဲ့စာချုပ်တက်တန်းကလည်း18လပဲကျန်တော့တယ်ကလပ်သင်းကတော့သူ့ကိုစာချုပ်တိချုပ်ဆိုဖို့လိုချင်ပေမဲ့သူကတော့စာချုပ်တိချုပ်ဆိုဖို့ကိုညှင်းဆန်ပယ်ချထားတဲ့ကြောင့်ချယ်ဆီဘက်ကသူ့ကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်ခါလီဗာပူးအသင်းကလည်းဆန္ဒဘက်တစ်ယောက်ကိုလိုချင်တဲ့အချိန် Sporting Braga ရဲ့နောက်ခံလူဒေးဗစ်ကာမိုကိုခေါ်ချင်တယ်ဒီကစားမကလက်ရှိမှာပေါ်တူဂီမှာပဲတော်တော်ကိုခြေစွမ်းပြနေသူတို့ဥရောပကလပ်တွေကိုပြောင်းမယ်ဆိုပြီးသတင်းထွက်နေသူပါ Sporting ကတော့သူတို့ရဲ့လူငယ်နောက်ခံလူကစားမလေးကိုယူရိုတန်း40ရော်ကြီးစာချုပ်ချုပ်ဆိုထားတာကြောင့်လီဗာပူးအနေနဲ့အဲ့ဒီပြောင်းရွှေ့ကြီးပြီးမှသာအဲ့ဒီကစားမကိုခေါ်နိုင်မှာပါတခါလီဗာပူးအသင်းမှာဒဏ်ရာရနေတဲ့တောင်မန်ကစားမဒီဂိုဂျိုတာကတော့သူ့ရဲ့ဒုတိယကတဖြည်းဖြည်းနဲ့ပျောက်ကင်းလာပြီလို့ဆိုလိုက်ပါတယ်ဒီဂိုဂျိုတာဟာဒုတိယကြောင့်အနာယူနေရင်ကလီဗာပူးရဲ့ပွဲစဉ်အချို့ကိုလွဲချော်ထားသူပါသူ့အနေနဲ့အကောင်းဆုံးပြန်လာဖို့ကြိုတင်ပြင်ဆင်ပြီးလေ့ကျင့်မှုတွေပြုလုပ်နေတယ်သူ့ရဲ့ဒဏ်ရာဟာတဖြည်းဖြည်းနဲ့တိုးတက်မှုတွေရှိတာကြောင့်ကလပ်အသင်းအတွက်အမြန်ဆုံးကစားပေးနိုင်လိမ့်မယ်လို့ဆိုခဲ့တာပါတခါရီယယ်မက်ဒရစ်အသင်းကလည်းလီဗာပူးမှာမပြောရွှင်တော်ဘူးဆိုပြီးသတင်းတွေထွက်နေတဲ့တောင်မန်ကစားမမိုဆာလက်ကိုခေါ်ဖို့ပြစ်မှတ်ထားတယ်လို့ဆိုပါတယ်မာကာသတင်းစာရဲ့အဆိုအရရီယယ်အသင်းကမိုဆာလက်ရဲ့တာဝန်ရှိသူတွေကိုတွေးဆုံဆွေးနွေးသွားမယ်လို့သတင်းတွေမှာဖော်ပြထားသလိုတစ်ဖက်မှာလည်းမိုဆာလက်ကိုယ်တိုင်ကလည်းရီယယ်မက်ဒရစ်ဘာစီလိုနာတို့ဟာတစ်ချိန်ချိန်မှာသူပြောင်းသွားနိုင်တဲ့ကလပ်တွေဖြစ်တဲ့ပြောင်းရွှေ့ကဘာမဆိုဖြစ်လာနိုင်တယ်ဆိုတဲ့မှတ်ချက်တစ်ခုလည်းစပိန်မီဒီယာတစ်ခုကိုသူပြောထားတယ်လီဗာပူးအနေနဲ့သူတို့ရဲ့ကစားမကိုထိမ့်သိမ်းဖို့လိုအပ်တယ်လို့ရီယယ်မက်ဒရစ်ကလည်းသူ့ရဲ့စိတ်ဝင်စားမှုအတိုင်းခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ချိန်ထဲမှာပဲရီယယ်ကစပါးရဲ့ကစားမဆုံးကိုလည်းစိတ်ဝင်စားတယ်လို့ဆိုတယ်ဗျဆုံးကအခုရီယယ်မက်ဒရစ်အသင်းကဒီစပိန်က management group တစ်ခုနဲ့သူကစာချုပ်ချုပ်ဆိုလိုက်တဲ့အခါမှာဆုံးအနေနဲ့လာလီဂါကိုပြောင်းနိုင်ပွဲရှိတယ်ဇီဒန်ကိုယ်တိုင်ကပြီးခဲ့တဲ့တစ်နှစ်တုန်းကလည်းကျွန်တော်အနေနဲ့ဆုံးကကစားပုံကိုကြိုက်တယ်သူဟာလာလီဂါမှာကစားရင်လည်းအောင်ဝင်နိုင်တဲ့ကစားမတစ်ယောက်ဖြစ်မယ်ဆိုပြီးသူချီးကျူးထားဖို့တယ်ဒါကြောင့်ဆုံးတယောက်လဲစပါးသေးနဲ့စာချုပ်သေးချုပ်ဆိုဖို့အခုလောလောဆယ်မှာသဘောတူညီမှုမရတဲ့အချိန်ရီယယ်မက်ဒရစ်ကတော့သူ့ကိုလိုချင်နေတယ်ဆိုတဲ့သတင်းတွေမှာတော့ဖော်ပြထားပါတယ်တခါအာဆနယ်အသင်းကိုကြည့်ရင်တော့အာဆနယ်ကဂျာလက်တီဆိုးနေရင်ကချယ်ဆီကိုနိုင်ဘရိုက်တန်ကိုနိုင်ပြီးတော့ဟိုတနေ့ကဝက်စ်ဘရွန်းကိုနိုင်ပွဲရခဲ့လို့သူတို့အနေနဲ့3ပွဲဆက်နိုင်တယ်အဝေးကွင်းမှာ2ပွဲဆက်နိုင်ခဲ့တယ်လို့လာကဆက်2ဂိုးသွင်းပြီးတော့ဘခါယိုဆာကာနဲ့ကီရင်ထန်နီဂိုးသွင်းတယ်ဒါဟာအာဆနယ်အသင်းအတွက်အဝေးကွင်းမှာပဲကလင်းရှိ9ချိန်မြောက်ရခဲ့တာပါဒါအပြင်အာဆနယ်အသင်းရဲ့တိုက်စစ်မှုလာကဆက်ကိုယ်တိုင်ကလည်းအဝေးကွင်းမှာ4ပွဲဆွဲဂိုးသွင်းနိုင်ခဲ့တာဖြစ်ပြီးတော့သူတို့အသင်းအတွက်လည်းနောက်ဆုံး3ပွဲမှာဂိုးမှရတယ်အာတီတာအနေနဲ့အဲ့ဒီပွဲမှာပထမပိုင်းမှာတင်ဂိုးပေါက်ကန်သွင်းမှု17ချိန်ထိရှိပြီးတော့ဂိုးပေါက်တက်မှု6ချိန်ရှိတယ်ဒါဟာသူ့လက်ထက်မှာအကောင်းဆုံးမှတ်တမ်းတစ်ခုပဲဖြစ်တယ်ဒါအပြင်လီဂိုပြက်ဆိုတာကသူကင်တွဲတဲ့တစ်ချောင်းမှာဂိုးပြတ်ဆုံးနိုင်ပွဲလည်းဖြစ်ပါတယ်။တခါအာဆနယ်အသင်းကဒီအပြောင်းရွှေ့ဘက်ကိုကြည့်ရင်ဘရီရှာဒေါမန်ရဲ့ကစားသမားဂျူလီယန်ဘရန့်ကိုခေါ်ချင်တယ်ဆိုပြီးသတင်းတွေထွက်ထားတယ်။ဒေါမန်အသင်းရဲ့တာဝန်ရှိသူတွေဒေါမန်အသင်းရဲ့ဒရိုက်တာကတော့သူတို့အနေနဲ့အာဆနယ်အသင်းကသူ့ကိုခေါ်ဖို့လုပ်နေတဲ့ကမ်းလှမ်းမှုမရထားဘူး။သူတို့ကလည်းရောင်းချမှာမဟုတ်ဘူးလို့ဆိုထားပေမဲ့မြောက်လန်ဒန်ကလပ်ကတော့ဂျူလီယန်ဘရန့်ရဲ့ခြေစွမ်းကိုစောင့်ကြည့်နေပြီးတော့သူ့ကိုခေါ်ပြနေလို့ဆိုထားပါတယ်။တခါအာဆနယ်ဟာပြီးခဲ့တဲ့နွေရာသီတုန်းကစိတ်ဝင်စားနေတဲ့ဗလန်စီယာရဲ့ကစားသမားကာလိုဆိုလာကိုလည်းဆက်ပြီးတော့စောင့်ကြည့်နေပါတယ်စပိန်လာလီဂါကစားမတစ်ယောက်ဖြစ်တဲ့ဆိုလာဟာကွင်းလယ်မှာကောင်းကောင်းကစားနိုင်လို့အတက်ကင်လဲကစားနိုင်တဲ့သူပါဒါကြောင့်အာဆနယ်အသင်းကအားနေနေတဲ့ကွင်းလယ်ပိုင်းမှာအမ်ရီစမစ်ရိုကအဲ့နေရာကိုဖြည့်ကစားပေမဲ့သူ့အနေနဲ့နောက်ထပ်ကစားမတစ်ယောက်လိုချင်တာကြောင့်အာတီတာကကာလိုဆိုလာကိုစောင့်ကြည့်နေပြီးတော့ခေါ်ယူဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။ကမန်ချက်စတာစီးတီးရဲ့ဘေနောက်ခံလူဇင်ချန်ကိုတော့လာဇီယိုအသင်းကခေါ်ချင်နေပါတယ်။စီးတီးကလပ်အသင်းကသူတို့အနေနဲ့နောက်ခံလူကိုအားဖြည့်ဖို့အတွက်ဇင်ချန်ကိုနဲ့အားဖြည့်ခြင်းနဲ့ပထမဆုံးအနေနဲ့သူတို့ကမန်စီးတီးကနေအငှားနဲ့ခေါ်ပြီးတော့မှယာတီကုန်းမှာယူရိုတန်း20နဲ့အပီးသက်ခေါ်ယူနိုင်မဲ့အခွင့်အရေးနဲ့ကမ်းလှမ်းမှုပြုလုပ်ထားတာပါမန်စီးတီးဟာလက်ရှိချိန်မှာတော့ရီယယ်မက်ဒရစ်ကိုပြောင်းဖို့နီးစပ်နေတဲ့ဘိုင်ယန်မြူးနစ်နောက်ခံလူဒါဗစ်အာလာဘာကိုလိုချင်နေစေဖြစ်ပါတယ်ဒါဗစ်အာလာဘာကိုယ်တိုင်ကထိတ်တန်းကလပ်တွေအများကြီးကစိတ်ဝင်စားခြင်းခံနေရတယ်သူကိုယ်တိုင်ကယာတီကုန်းမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သင်္ကာထွက်တော့မယ်လို့ဆုံးဖြတ်ထားတဲ့အချိန်ရီယယ်မက်ဒရစ်လီဗာပူးဘက်ကချယ်ဆီအပါအဝင်မန်ချက်စတာယူနိုက်တက်မန်ချက်စတာစီးတီးဂျူဗန်တက်စ်နဲ့ PSG အသင်းတွေကခေါ်ကြတာပါနောက်ဆုံးမှာတော့ရီယယ်ကိုပြောင်းဖို့နီးစပ်နေတယ်ဆိုတဲ့အခြေအနေရှိပေမဲ့ဖက်ဂွာဒီယိုလာနဲ့မန်စီးတီးကသူ့ကိုရဖို့အတွက်မျှော်လင့်နေစေဖြစ်တယ်သူတောင်းဆိုတဲ့လောက်ခလာစာကိုလည်းပေးချင်မယ်လို့ပြောထားတယ်ဒါပေမဲ့စပိန်မှာဖော်ပြထားတဲ့ report အရရီယယ်ကသူ့ကို၄နှစ်ခွဲစာချုပ်ချုပ်ဆိုမယ်ဒါပေမဲ့လောက်ခလာစာကတစ်နှစ်ကိုယူရို73သန်းဆိုတော့သူဘိုင်ယန်မှာသူတောင်းဆိုထားတဲ့လာစာတဲ့နေတယ်ဒါပေမဲ့ဘလို့သဘောတူလဲတော့မသိဘူးစီးတီးကတော့အဲ့အပြောင်းရွှေ့ကိုသူတို့အနေနဲ့
နဲ့လုံးဝအဆုံးမသက်သေးပဲနဲ့အရာခေါ်ယူဖို့မျှော်လင့်နေစေဖြစ်တယ်လို့ဆိုပါတယ်ပြင်သစ်ကလပ်လီယွန်အသင်းကလည်းရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ်မန်ဖီဒီပိုင်းကိုကလပ်အသင်းနဲ့ဆက်နေခြင်းရင်မင်းကြိုက်တဲ့လောက်နေဆိုပြီးပြောလိုက်ပါတယ်မန်ဖီဒီပိုင်းကိုယ်တိုင်ကလက်ရှိမှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့ Juventus တို့ PSG တို့အပြင်ဘာဆိုနာအသင်းကိုလည်းပြောင်းဖို့နီးစပ်နေတယ်ဘာဆိုနာရဲ့နီးပြရိုနယ်ကူမန်ဟာဟော်လန်လေဝေးစင်အသင်းရဲ့နီးပြဟောင်းဖြစ်တော့ဒီပိုင်းကဘာဆိုနာကိုပြောင်းကျင်နေသလိုလီယွန်ကလည်းတကယ်လို့ဆောက်ရသည်မှာထွက်မယ်ဆိုရင်တော့ 4.5 သန်းလောက်လိုချင်တယ်လူရသည်မှာဆိုရင်တော့အလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးရမယ်သူကိုကလပ်သင်းအနေနဲ့စာချုပ်သစ်ချုပ်ဆိုနိုင်ဖို့မျှော်လင့်ထားဆဲဖြစ်ပေမဲ့ဒီပိုင်းအနေနဲ့အသင်းမှာနေခြင်းရင်ကြိုက်တဲ့လောက်နေဆိုပြီးတော့အသင်းဥက္ကဋ္ဌကဆိုခဲ့တာပါတခါစကော့တလန်လိမှာတော့ဒီနမေဂျိုအိုဖန်ဒါဘီဖြစ် Ranger နဲ့ Celtic တို့ကစားခဲ့တယ်ဒါစနေကကစားခဲ့တဲ့ပွဲမှာ Ranger ကတကူးရှိနေနိုင်လို့ Steven Gerrard ရဲ့အသင်းက Scotland League မှာဒုတိယနေရာက Celtic ကို16မှတ်ဖြတ်ပြီးဦးဆောင်နေတာပါဒီနေ့ရာသီတွင်းမှာ Ranger အသင်းအနေနဲ့အကောင်းဆုံးခြေစွမ်းပြနေသူတို့တီးပွဲ2ပွဲနဲ့ပွဲတိုင်းနိုင်ထားတာပါဒါကြောင့် Ranger ကတော့ Celtic အသင်း dominate လုပ်နေတဲ့ Scottish League မှာတန်းတက်လာပြီးတဲ့ကပထမဆုံးချိန် Champion ဆုဖလားရဖို့နီးစပ်နေတာပါ Celtic ကတော့ Scotland League မှာ9နှစ်ဆက်အမှတ်ပေး Champion ရခဲ့တာဖြစ်ပြီးတော့10နှစ်ဆက်ယူနိုင်မဲ့အခွင့်အရေးကိုကြိုးပမ်းနေပေမဲ့ Ranger ရဲ့16မှတ်ဖြတ်ဦးဆောင်ခြင်းကိုခံနေရတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ